Hey guys, ကျွန်တော်တော်တော်ကြာကြာဆောင်ပြီးနောက်မှာတော့ Haircut ကနောက်ဆုံးတင်လာပြီးပါပြီ Haircut ကကျွန်တော်ရဲ့လုံးဝ favorite hero တွေထဲတစ်ယောက်ပါပဲကျွန်တော်နာမည်ကိုကြည်ရတယ်သိပါတယ်ဒီနေ့ video ထဲမှာကျွန်တော် Haircut ကိုနှစ်မျိုးစော်ပါဖြစ်ပါတယ်ပထမတစ်မျိုးကဂျန်ဂေလာနေဖြစ်ပြီးတော့ဒုတိယတစ်မျိုးကတော့ကျွန်တော်တို့ ESP လိန်နာနေစော်ပါမှာဖြစ်ပါတယ်ကျွန်တော်ရဲ့ hero ကမာနာအရန်လိုအပ်တဲ့ hero ဖြစ်တာကြောင့်ကျွန်တော်နေ blue bat အရင်စားရမယ်ဖရန်ကိုကကျွန်တော်ဘက်ကိုခိုးရပါတယ်ခင်ဗျာပျော်ပါတယ်လို့ခက်ခက်ကဘိုက်စားအရန်မြန်တဲ့ hero မျိုးဖြစ်တာကြောင့်ကျွန်တော်ကဘကိုးခံတာတိတ်ပြီးတော့ပြဿနာအကြီးရောမဟုတ်ဘူးပေါ့နော်ကျွန်တော်စားတော်တော်လေးကိုအားလီချင်းမှာတတ်လွယ်ရှင်ဖြစ်တာကြောင့်ကျွန်တော်နေစားတာလီပဲတတ်နိုင်လိုက်ပါတယ်ယုံစောနာကျွန်တော် top lane မှာမြင်လိုက်တဲ့အခုချိန်နေရာကျွန်တော်တတ်တဲ့ရေဖို့အတွက်အကောင်းဆုံးချိန်ပဲပြီးတော့ channel ကကျွန်တော် blue box ခိုးမှာဆိုတော့ကျွန်တော်နေနတ်တလီရောက်သတိပေးလိုက်တာသူကအဲ့ညာတော့ channel ကခိုးနေပါလေဗျာတို့ဒီရတဲ့ hacker ကအလေးကဲမှာ damage တော့ပြင်းတဲ့ hero ကိုဖြစ်တာကြောင့်ကျွန်တော်တက်နေပါညာ game site ပဲနဲ့ easy တက်လို့ရပါတယ်ဂျီအောင်ကျွန်တော်ဘာအိုင်နဲ့မှမထည့်ထားတော့ damage အကိတ်ကြီးပဲဗျအပေါ်လမ်းမှာပဒဲဖြစ်နေပါပြီအဲ့ပဒဲကိုကျွန်တော်တွားကူမနိုင်ပါလိမ့်မယ်ဗျ Bro, what the fuck? Bro, damage ကိုပဲကြည့်ရတော့တစ်ချက်ထိုးတာနဲ့သွေးတော့အကန်းကျော်သွားတာဗျာ Dang bro, from what จูเปลี่ยนซวยไปเลยเนี่ยDang bro, haircut ပြန်လာပြီ haircut ကိုပထမဆုံး run မှာဆော့တဲ့အချိန်မှာကျွန်တော်စားပေးရမယ်လုံးဝလုံးဝမထင်တော့ Bro what? ပြီးတော့ကျွန်တော်တို့ start တရားလေးရောက်သွားပြီဗျကျွန်တော် haircut ကိုဂျန်ဂယ်ရာနည်းဆော့ယူရဆိုတော့ကျွန်တော် ESP လိန်နဲ့ဆော့ဖို့ချိန်ပဲဗျဒီတစ်ခါမှာတော့ကျွန်တော်ဘက်ကအရန်အောင်မှာကျန်တဲ့ကူဖရာကြီးပါလာပါတယ်ကျွန်တော်ပြန်ဘက်ကဘဲလာပါကျွန်တော်မှာအခုလော Dust Game ရှိသေးဆိုတော့ကျွန်တော်ဘဲလာကိုတွားပြီးတော့ချလို့မရသေးပါဘူး
ဖရာအလောက်သတိထားမိပြီးတော့ဖဲလာကိုလာပြီးတော့ဂိမ်းပါတော့ဦးဖရာကျေးဇူးနဲ့ကျောင်းနေတယ် first block ကိုရခဲ့ပါတယ်အဲ့နဲ့ဖဲလာကလည်းသူတယောက်တည်းမနိုင်တော့သူ့အဖော်ကိုခေါ်လာပါတယ်ရောဒါပေမဲ့အဲ့လာကိုဖရာအလောက်သတိထားမိပြီးတော့ပြန်လာပြီးတော့ထိုင်ခြုံထဲမှာထိုင်ဆောင်နေပြီးတော့ကျွန်တော် RD ပွင့်တဲ့ထိကိုထိုင်ဆောင်နေမှာကျွန်တော် RD ပွင့်ကညီမတော့ကျောင်းညောင်လို့ဝင်ချလိုက်တာဖဲလာရှော့ရပါတယ်ကူဖရာဖဲလာဘယ်နားရောက်နေလဲလို့ကြည်ညာနေရပြန်ဒီမှာဒီခြုံထဲနေရဆိုတော့ကျွန်တော်ဝင်ပြီးတော့ဆွေးပြပါမှာလေးဆိုပြီးတော့ကျွန်တော်အဲ့မှာခြုံထဲကိုဝင်လိုက်ပါတယ်ဘုရောအဲ့မှာဖဲလာကိုတွေ့တော့ပါဗျာအဲ့ကောင်တွေ့ရတဲ့ RD ကောက်တုံးပလိုက်တော့ကူဖရာစတန်ကိုအဲ့ကောင်အင်မြူးလို့မရတော့ဘဲနဲ့အဲ့ကောင်ဖလကန်ထွက်ပြေးကိုကြိုးစားနေမှာကူဖရာဖလကန်နဲ့ပါပြန်ပြီးတော့ရိုက်တက်သွားပါတယ်ရောခင်ဗျာကျွန်တော်ဟဲကကိုင်နဲ့ဖရန်ကိုကြောက်ဆရာမလို့ပါကျွန်တော်တွေ့ခဲ့တဲ့အတိုင်းပဲဒီမှာဖရန်ကို RD တုံးလိုက်ပြန်ပြီးတော့လုံးဝမထီပါပါဘူးဗောနော်ဘာလို့ဆိုတော့အဲ့လာမှာကျွန်တော်မှာ silent ရှိလို့ပါအဲ့ silent နဲ့ဆိုရင်ကကြအာတီရောဘယ်စတန်မဆိုကျွန်တော် AC ဖြောက်ရရမှာမတွေ့တိုင်းကိုဖရာကြီးလည်းရောက်လာရဆိုတော့ကျွန်တော်ဒီမှာ Franco လည်း AC စေးပဲတက်နိုင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီမိုဟန်တာဆော့ပွင့်သွားကြီးရဒီ damage လောက်ဆိုရင် hacker ကို 100% လုံးဝ ban သိနေပြီဗျလုံးဝအောင်မှာ software မကောင်းသွားပဲဆိုရယ်ငါတို့ဘက်တင်မှာ hacker ပါလာရင်တော့ marksman တို့ mage တို့fighter မပြောနဲ့တန့်နေအောင်ကြောင်းနေရမယ်ပုံရဲ့ဗျဒီမှာကျွန်တော်ကဘဲလာကိုသူ့ရဲ့ skill 2တုံးမှုတွေ့ကျွန်တော်ထိုင်ဆောင်နေရမှာအဲ့မှာကျွန်တော်အဲ့ကောင် skill 2တုံးလိုက်ပြီဆိုတော့ကျွန်တော်လည်းဝင်ပြီးပေါ့ဗျာ bro ဒီမှာမြင်တဲ့အတိုင်းကိုဖရာခြုံထဲမှာလာဆောင်နေပါအဲ့လာကျွန်တော်လည်းအဲ့ကောင်တွေ never bait မယ်ဆိုပြီးတော့ဒီမှာကျွန်တော်ထိုင်ပြီးတော့သွားဆောင်ပြီး plane သွားခုတ်ပါတယ်အဲ့မှာတောင်ကော RD တောင်းရတော့ကိုဖရာလည်းဝင်တော့ကျွန်တော်လည်းအဲ့မှာ hero key နှစ်ကောင်တော့စရိုက်ရပါပါတယ်ဖန်ကိုမကြောက်ပါဘူးဆိုတော့လုံးဝ 100% တော့မဟုတ်ပါဘူးသူက scale 1မိသွားရင်တော့ကျွန်တော်တို့ RD 3ရင်ကျွန်တော် silent ထွက်လာတော့မှမဟုတ်တော့ဘူးဘာလို့လဲဆိုတော့ silent တစ်ခါပဲရတာပေါ့နော် bro what the Gucci on damage ကတော့လုံးဝ34အထိရောက်သွားတာဗျဟုတ်ကဲ့ damage ကတော့ဗျာလုံးဝ broken နေပြီဗျာလုံးဝပျက်စီးနေပြီကိုဖရာစတူမစတန်ပေးရခြင်းမှာကျွန်တော်ကလော့တွေကြောင့်ကျွန်တော်ရဲ့ skill 2ကိုတုံးလိုက်ရကြောင်းကျွန်တော်မှာ skill 2မရှိဘူးနော်အဲ့ဒါကြောင့်ပဲကျွန်တော် damage အလုံးလုံးမပေးနိုင်ဘူးကျွန်တော်တေသွားပြန်ရတယ်ဗျdang bro ဒီ clock တော်တော်ကောင်းနေရကျွန်တော်ဘာလို့ dragon တွေရှောက်ပြီးတော့ span နေလဲဆိုရင်တော့အားဖြင့်ကျွန်တော် cloud ရဲ့တင်ညာလေးကိုသိချင်လို့ပေါ့နော်ဒီမှာ cloud တင်ညာတွေ့ပြီးဆိုတော့ကျွန်တော်အဲ့မှာအဲ့ကောင်ဝင်းရောင်းနေရှောက်ဆောင်းလင်းတောင်းရဆိုတော့ကျွန်တော် AC ဝင်တက်ပြီးတော့ဒီ game လေးကို AC ပဲအန်လို့ရပါပြီanyway ဆိုတော့ဒီနေ့ video လေးကိုကြည့်ရှုပြီးတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော်နောက်ထပ် video လေးမှာပြန်ပြီးတော့ဆုံတွေ့ကြမယ်ဟုတ်ပြီဒီဗီဒီယိုလေးကြိုင်းရတဲ့တော့ကျွန်တော် channel လေးကို like and subscribe လုပ်ပေးပါမယ်ရောနဲ့အားလုံးပဲ goodbye ပါထိခဲ့ကြပါဒါလေးကတော့ကျွန်တော်ရဲ့ idol လေးပါ like ဆန်းပြီးတော့ show လို့ရပါတယ်